ပြည်ပအင်အားစုကမြမပြည်တွင်းရေးကိုဝင်ရောက်ဆွတ်ဖက်တာတရုတ်မြန်မာဆက်ဆံရေးကိုသွေးခွဲလိုတာတရုတ်နိုင်ငံကိုအကြောင်းမဲ့ပြစ်တင်တာတွေကိုဆန့်ကျင်တယ်လို့မြန်မာနိုင်ငံဆိုင်ရာတရုတ်တန်ယုံကစက်တင်ဘာလ14ရက်နေ့ကထုတ်ပြန်လိုက်တဲ့အပေါ်မြမဒီမိုကရေစီရေးတက်ကြွလှုပ်ရှားသူတွေကဝေဖန်လိုက်ပါတယ်လက်တွေ့မှာတရုတ်နိုင်ငံကမြမပြည်တွင်းရေးမှာပါဝင်ပတ်သက်နေတာကိုတွေ့ရတယ်လို့မုံရွာလူလူတပိတ်တိုက်ပွဲဥဆောင်ကော်မတီကအဖွဲ့ဝင်ကိုရှင်းသန့်က RFA ကိုပြောပါတယ်အတန်ကောင်းဟစ်တာပေါ့ဗျာဟိုပြောင်းလိန်နေပြောင်းညင်းနေဆိုတဲ့သဘောမျိုးပေါ့အချက်မရှိတဲ့မျက်နှာပြောင်းတိုက်တဲ့အာလောက်ရက်လိုပဲအမြင်ပါတယ်ခင်ဗျဟိုအခုရှင်းနေလေဟိုစစ်တပ်နဲ့ပေါင်းပြကြတော့ကျွန်တော်မြန်မာပြည်သူတွေကိုဖိနေဖို့အတွက်ကူညီပေးနေရတယ်ဟိုလေအတွေ့နေရတဲ့အတွက်တရုတ်နိုင်ငံဘက်မှာတော်တော်ကိုရှုံချပြီးတော့ဟိုစန့်ကျင်ပါတယ်ခင်ဗျဟုတ်တရုတ်နိုင်ငံကစစ်ကောင်စီကိုတရားဝင်အစိုးရအဖြစ်အတိမတ်ပြုဆက်ဆံပြီးတော့ထောက်ပံ့ကူညီနေတာတွေကိုတောက်လျှောက်ဆန့်ကျင်ဆန္ဒပြနေတဲ့အဖွဲ့တွေထဲမှာမုံရွာလူလူတပိတ်အဖွဲ့လည်းပါဝင်ပါတယ်တရုတ်နိုင်ငံဟာကိုကျိုးစီးပွားအတွက်စစ်ကောင်စီနဲ့ပေါင်းပြီးတော့မဟုတ်မမှန်ပြောဆိုနေတယ်လို့ရန်ကုန်လှုပ်ရှားမှုမှာပါဝင်ခဲ့တဲ့ War Community အဖွဲ့ကလုံခြုံရေးအရာအမည်မဖော်လိုတဲ့သူတယောက်ကတရုတ်တန်ယုံရဲ့ထုတ်ပြန်ချက်ကိုဝေဖန်ပါတယ်တရုတ်အစိုးရကဘလို့ပဲပြောပြောမြမအရေးမှာဝင်ရောက်ဆွတ်ဖက်နေတာထင်ရှားတယ်လို့အရက်ဖက်အဖွဲ့တစ်ဖွဲ့ဖြစ်တဲ့ Defend Myanmar Democracy ရဲ့တာဝန်ရှိသူကိုနော်အောင်က RFA ကိုပြောပါတယ်ဘလို့ပဲပြောပြောပေါ့တေယုအစိုးရကကျွန်တော်တို့မြန်မာပြည်တွင်းရေးမှာဝင်ရောက်ဆွတ်ဖက်နေတယ်ဆိုတဲ့ဟာကလက်မြန်မာဆင်သွားတယ်လို့ပဲတော်တော်ထင်ထင်ရှားရှားရှိပါတယ်။ဒါအခုမှလည်းမဟုတ်ပါဘူးအစဉ်အဆက်ဖြစ်ပါတယ်နော်။တရုတ်တန်ယုံရဲ့စက်တင်ဘာလ14ရက်နေ့ထုတ်ပြန်ချက်မှာတော့တရုတ်နိုင်ငံဟာမြန်မာနိုင်ငံမြောက်ပိုင်းနဲ့မြန်မာနိုင်ငံအရှေ့နေပြည်လည်တည်ငြိမ်ရေးဖော်ဆောင်သွားဖို့ကိုမျှော်လင့်ကြောင်းနဲ့အပြုသဘောဆောင်တဲ့အခမ်းအနားကနေပါဝင်သွားမယ်လို့ဖော်ပြပါဗျာ။နိုင်ငံတိုင်းကကိုယ်အကျိုးစီးပွားကိုကြည်ဒါကြောင့်တရုတ်ရဲ့မူဝါဒဟာမြန်မာပြည်သူတွေရဲ့လူလားချက်နဲ့မတူညီနိုင်ဘူးလို့တရုတ်နိုင်ငံအခြေဆိုင်မြမအရေးလိလာသူဒေါက်တာလှကျော်စောကသုံးသပ်ပါတယ်။တရုတ်ရဲ့မူဝါဒကတော့ကျမတို့နဲ့လူလားချက်ချာမှာကွဲလွဲမှုတွေရှိနိုင်တယ်ဗျ။ဘာဖြစ်လို့လဲဆိုတော့တရုတ်နဲ့ကျမတို့ကနှစ်နိုင်ငံနှစ်ပြည်သူဖြစ်တာပေါ့နော်။ဒီဟာတွေကဘယ်လိုမှအကျိုးစီးပွားချင်းကထက်ချက်မကြဘူး။အဲ့တော့တရုတ်နိုင်ငံအနေနဲ့အလေးထားမှုရှိတယ်မရှိဘူးဆိုတော့သူ့နိုင်ငံအကျိုးစီးပွားပေါ်ပါပဲသူကျမတို့ကလည်းကိုယ်နိုင်ငံအကျိုးစီးပွားပေါ်ပါပဲကြည့်ပြီးအဲကျမတို့အချင်းချင်းကြားစီစီလုံးလုံးညီညီညွတ်ညွတ်နဲ့ပေါ့နော်အဲလှုပ်ရှားရှိတာဆက်လုပ်ဖို့ပဲစက်တင်ဘာလ9ရက်နေ့ကလည်းအာဏာသိမ်းစစ်ကောင်စီကိုကူညီထောက်ပံ့တာတွေကိုရပ်ဖို့အတွက်တရုတ်အစိုးရကိုမြမအရက်ဘက်အဖွဲ့စီ286ဖွဲ့ကထုတ်ပြန်တောင်းဆိုခဲ့ပါတယ်ဒီလိုတောင်းဆိုပြီးရပိုင်းလောက်မှာပဲစစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့အတွက်တရုတ်အစိုးရကယွမ်5သန်းတန်ဖိုးရှိတဲ့ရဲလုပ်ငန်းဆိုင်ရာအသုံးဆောင်ပစ္စည်းအကူအညီပေးမဲ့အကြောင်းထုတ်ပြန်ခဲ့ပါတယ်။တရုတ်နိုင်ငံဟာပြည်တွင်းရေးကိုဝင်ရောက်မဆွတ်ဖက်တဲ့မူကိုလက်ကင်ထားပြီးတော့မြန်မာပြည်သူတွေဦးဆောင်တဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ကိုလိုက်နာတယ်လို့တန်ယုံထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။